ဒီနေ့မှာတော့အေဂျင့်ဖြစ်သူနဲ့လမ်းခွဲသွားခဲ့တဲ့ဟင်ဖြိုဝင်းနဲ့မမောင်လင်းတို့ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းလီဝမ်ကလပ်အသင်းနဲ့ဖြစ်တဲ့ရချာပူရီအသင်းနဲ့လမ်ပန်ဝါရီယာအသင်းမှာကစားနေတဲ့နောက်ခံလူဟင်ဖြိုဝင်းနဲ့တောင်မန်ကစားသမားမမောင်လင်းတို့ဟာအခုချိန်မှာဆိုရင်တော့အေဂျင့်ဖြစ်သူကိုရဲနိုင်ဝင်းနဲ့လမ်းခွဲသွားခဲ့ပြီလို့သိရပါတယ်။မြန်မာစပက်ရှယ်အေဂျင်စီရဲ့ CEO ဖြစ်သူကိုရဲနိုင်ဝင်းဟာမြန်မာကစားသမားတွေနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိပြီးတော့ငိမ့်ချန်အောင်ကောင်းမန်တန်းပိုင်စီတူအောင်မြို့မင်းလက်ငင်းညာလွင်မောအောင်မောင်မောင်လွင်ဟင်းဖြုံးဝင်စတဲ့ကစားသမားတွေကိုထိုင်းကလပ်တင်းနဲ့မှာတွားရောက်ကစားခွင့်ရရှိအောင်ချိတ်ဆက်ဆောင်ရွက်ပေးခဲ့တာဖြစ်ပေမဲ့အကျိုးစီးပွားပရိပက္ခကြောင့်အခုချိန်မှာတော့မောင်မောင်လွင်ဟင်းဖြုံးဝင်တို့နဲ့နှစ်ဦးသဘောတူစာချုပ်ဖြတ်သိမ်းပြီးလမ်းခွဲခဲ့တာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွေကဟင်းဖြုံးဝင်မောင်မောင်လွင်တို့နဲ့အေဂျင့်ဖြစ်သူကိုရဲနိုင်ဝင်းတို့ကြားနှစ်ဦးသဘောတူလမ်းခွဲခဲ့တဲ့ဆိုပြီးသတင်းတွေထွက်ပေါ်ခဲ့တာကြောင့်ဟင်းဖြုံးဝင်ရဲ့မိသားစုတိုင်ဝမ်စီကနေအတီးပြူးချက်ရယူခဲ့ရမှာတော့အဲ့ဒီသတင်းဟာမှန်ကန်တဲ့ဖြစ်ကြောင်းသိရှိရပါတယ်။မြန်မာစပက်ရှယ်ရဲ့ CEO ဖြစ်သူကိုရဲနိုင်ဝင်းကတော့အေဂျင်စီနဲ့အကျိုးစီးပွားပရိပက္ခရှိတဲ့ကစားသမားတွေရဲ့အကျိုးစီးပွားဆောင်ရွက်ပေးချက်ကိုရန်နာထားမှာဖြစ်ပြီးအဲ့ဒီပရိပက္ခကိုဖြည့်ရှင်းရမှာတက်ဆိုင်ရာစီကံထိန်းသိမ်းရေးအဖွဲ့တွေရဲ့ဆုံးဖြတ်ချက်ကိုခံယူရမှာဖြစ်တာကြောင့်အများသိအောင်ဖြည့်ရှင်းခြင်းပြုလုပ်ခြင်းပြုလုပ်သားမှာမဟုတ်ပဲသတင်းချက်လက်ကိုစူးစမ်းအတည်ပြုထားတာဖြစ်တယ်လို့သူရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာထုတ်ပြန်ထားပါတယ်။အေဂျင့်ဖြစ်သူနဲ့လမ်းခွဲသွားတဲ့ကစားသမားနှစ်ယောက်နဲ့ပတ်သက်ပြီးအေဂျင့်ဆိုတာကတကယ်တော့ပွဲစားပါပဲ။ကစားသမားတွေကထိုင်းထွက်ကစားခြင်းနဲ့သူကချိတ်ဆက်ပေးတဲ့အဆင်ပြေသွားရင်တော့နှစ်ဖက်လုံးစီကအေဂျင့်ဖြစ်သူကပွဲကားရတာပေါ့။ဒါပေမဲ့တချို့အေဂျင်စီတွေကကစားသမားတွေကိုလွှမ်းမိုးချုပ်ကိုင်တာမျိုးအသင်းဘက်ကလည်းကစားသမားနေရာခတ်အောင်တွန်းအားသွားပေးတာမျိုးတွေရှိတတ်တယ်။ချိန်သေးတာကတော့မြန်မာစပက်ရှယ်အင်ဂျင်စီနဲ့မမောင်လင်ဟင်းဖြိုဝင်းတို့ကြားမှာကြီးမားတဲ့ပွတ်တိုက်မှုတွေရှိခဲ့လို့အခုလိုဖြစ်လာတာပါသူတို့တွေဘာတွေဖြစ်ခဲ့လဲဆိုတာကတော့သူတို့ကိုယ်တိုင်ပဲသိမယ်လို့မြန်မာအားကစားကလောင်ရှင်တူကသူ့ရဲ့အမြင်တိုင်းသုံးသပ်ပေးထားပါတယ်လက်ရှိချိန်မှာတော့မြန်မာကစားသမားတွေဖြစ်တဲ့ဟင်းဖြုံးဝင်းမမောင်လွင်နဲ့အေဂျင့်ဖြစ်သူကိုရဲနိုင်ဝင်းတို့ရဲ့နှစ်ဦးသဘောတူလမ်းခွဲမှုကြားမှာတော့တစ်ဖက်နဲ့တစ်ဖက်ဝေဖန်မှုမျိုးမျိုးတွေထွက်ပေါ်နေပါတယ်အခုတင်ဆက်ပေးခဲ့တာကတော့အေဂျင့်ဖြစ်သူနဲ့လမ်းခွဲသွားခဲ့ကြတဲ့ဟင်းဖြုံးဝင်းနဲ့မမောင်လွင်တို့ရဲ့အကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်